Mingla Nyaja Machine, Nibido, Muliwadane, Zalabida, Nyojam Uzitanama, Narana said Dakuni, Ogola Sakoniani, Yakwanai Jane Tobiene, Muliwada, the name Yago, Dinyava Machine. Digani Yani, Chownai, Gue Jane, and Oyashi get a Mizo Bujan Yangaro, Nibido Ma, 30 degrees centigrade, she said 10 degrees Fahrenheit. Shangum Yuma, Nasago degrees centigrade, she said 8 degrees Fahrenheit, eh? Nandalim Yuma, 30 degrees centigrade, who's a 10 degrees Fahrenheit do Chijabari? ဒီကနေ့ညနေ6:00ကျော်မှာဖောင်ရရှိတဲ့ပုံရကပ်လီပင်လယ်မြေမှာတိန်တင်တင်တင်ဖြစ်တော်နေပြီ။ဘင်္ဂလားပင်လယ်မှာတိန်တင်တင်မှာတိန်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြီလုံးမှာတိန်တင်တင်မှာတိန်ထူထပ်နေရကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ဟောချင်းနေမှာဒီကနေ့မြန်မာစံတော်ချိန်17:00ကျော်ချိန်တိုင်းထွားကြမြားရ။အော်ရီတာကန်ချင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတယ်။ဘင်္ဂလားပင်လယ
ကျောင်းမှာကံကြီးကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခံမှန်ရပါတယ်။ကပ်လီပင်လယ်ပြင်နေပင်္ဂလာပင်လယ်တို့မှာမုတ်တုံလေးအာသင်တဲ့ရှင်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းသင်တဲ့ရှိပါမယ်။လိုင်းမြမမြမကဲဝရဲတို့ရှောင်းနေကံလုံးပင်လယ်ပြင်တို့မှာ၆ပေမှာ၈ပေကရှိနိုင်ပါတယ်။မနက်ဖြန်မိုးတဲ့အချိန်ကြီးခံမှန်ချက်အနေနဲ့ကတော့စကားနဲ့နေသားကြီးအောက်ပိုင်းမကွေးလန်းနေသားကြီးမန်လီတ
ချင်းပြည်နယ်၊ရခိုင်ပြည်နယ်၊အေရီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထချုံရွာပြီးကချင်ပြည်နယ်၊စကမ်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတော်ဝိုင်းအတွက်မက်ဖြတ်မိုးတဲချိန်ပြီးမိုးလေဝသအခြေအနေခမ်းမန်းကြမှာနေရာကွက်ကြားမိုးထချုံရွာပါမယ်။အနှိမ့်ဆုံးမူချိန်မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတော်ဝိုင်းအတွက်မက်ဖြတ်မိုးတဲချိန်ပြီးမိုးလေဝသအခြေအနေခမ်းမန်းကြမှာမိုးအထင်တင်ထချုံရွာပါမယ်။အနှိမ့်ဆုံးမူချိန်မှာ29ဒီဂရီစင်တီဂရိတ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီတော်ဝိုင်းအတွက်မက်ဖြတ်မိုးတဲချိန်ပြီးမိုးလေဝသအခြေအနေခမ်းမန်းကြမှာနေရာကွက်ကြားမိုးထချုံရွာပါမယ်။အနှိမ့်ဆုံးမူချိန်မှာ29ဒီဂရီစင်တီဂရိတ်84ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့မုတ်တုံလေးအားနေငယ်မှာအားအသင်တင်ရှိပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်